ကမ္ဘာတစ်လောကနိုင်ငံတော်များများဟာလာမယ့်15နှစ်လောက်အတွင်းမှာပဲလူသားတွေလုတ်ကန်နေတဲ့အလုပ်အားလုံးရဲ့38ရာခိုင်နှုန်းအတွက်ဆက်ရုပ်တွေကပဲအားကိုးရတဲ့အနေအထားရောက်လာနိုင်တယ်လို့မကြသေးခင်ကအောက်ယူတဲ့စစ်တမ်းတွေမှာဖော်ပြထားပါတယ်မေလာလေပြင်သစ်နိုင်ငံ Paris မြို့မှာကျင်းပတဲ့ဆက်ရုပ်ပြပွဲကိုရောက်လာကြတဲ့ကျွမ်းကျင်သူတွေကတော့ဒီလိုလူမှုဝန်းကျင်အပြောင်းလဲမှာအဆင်မပြေမှုတွေပေါ်မလာစေချင်တော့အခုကတည်းကဒီအပြောင်းလဲသည့်အတွက်ပြင်ဆင်ထားရမယ်လို့ပြောကြပါရယ်ဒီကြောင့် VOA သတင်းတောက် George Beauty ရဲ့သတင်းလွှာကိုဒေါခင်မျိုးသက်ကပြောပြပေးပါပါခင်ဗျာဆက်ရုပ်လုပ်သားတွေကိုကားထုတ်လုပ်တဲ့ဆက်ရုံအတော်များများမှာတုံနေကြပါပြီကားကိုယ်ရည်တွေကိုဂဟေဆော်ရမှာခိုင်းတဲ့အတိုင်းဆက်ရုပ်ကတိတိကျကျဇက်တိုက်လှုပ်ဆောင်နိုင်တယ်လို့နေရောညပါဘယ်တော့မှပြင်ပန်းညှိငွေတယ်မရှိဘဲလှုပ်ပေးနိုင်တာပါဒါပေမဲ့လည်းဒီဆက်ရုပ်တွေကိုအလုပ်တစ်မျိုးတည်းကိုပဲလှုပ်ဖို့အတွက်ဒီဇိုင်းဆွဲထားလို့ရှိပါတယ်အခုနောက်ပိုင်းဈေးကွက်ထဲဝင်လာတဲ့ဆက်ရုပ်တွေကတော့လှုပ်နိုင်စွမ်းအမျိုးမျိုးနဲ့အသိပိုးလာတာမို့အလုပ်တစ်ခုကနေနောက်တစ်ခုကိုလွယ်လွယ်ပဲပြောင်းပြီးလှုပ်နိုင်တယ်လို့ Technalia ကုမ္ပဏီက Diamond Sale ကပြောပါတယ်As long as you have this database of skills ကိုမဆက်ကိုခိုင်းလို့ရတဲ့အချက်လက်တွေရှိနေသည်၍ခိုင်းကျင်တာပြန်ခိုင်းနိုင်ပါတယ်လက်ကိုအတုံးလေးတွေလို့ပေါ့အတုံးလေးတွေကိုပြန်စီပြီးတော့ပုံစံအစ်စ်နဲ့လုပ်နိုင်တယ်လို့ဒီအချက်လက်တွေနဲ့ပစ္စည်းအစ်စ်ထပ်ထုတ်လို့လည်းရပါတယ်ဆက်ရုပ်တွေကိုလူတွေနဲ့တူနိုင်တဲ့မြတ်တူအောင်လုပ်နေသူကတော့ Smart Robots Company က Roberto Rossi ပါ The system is able to understand ဒီဆက်ရုပ်တွေအတွက်လူတွေဘယ်မှာရှိနေတယ်ဆိုတာနားလည်နိုင်စွမ်းရှိဖို့နဲ့သူသွားရမယ့်လမ်းကိုရွေးချယ်နိုင်ဖို့လုပ်ထားတဲ့စနစ်ထည့်ထားတာမို့လူတွေကိုမတိုက်မိအောင်ရှောင်ပြီးအလုပ်ဆက်လုပ်နိုင်စွမ်းရှိပါတယ်တချို့ဆက်ရုပ်တွေမှာမြင်နိုင်စွမ်းကြားနိုင်စွမ်းနဲ့ဝန်းကျင်မှာဘာတွေဖြစ်နေတယ်ဆိုတဲ့အချက်တွေကိုသိအောင်မှတ်တမ်းမှတ်နိုင်စွမ်းတွေရှိဖို့ပါလုပ်ထားတာမို့ဒါဟာလုပ်တင်ရလားလို့မေးစရာဖြစ်လာတယ်လို့ပြောသူကတော့ဥပဒေပညာရှင်နာတာလီနီဗီယန်စ်ဖြစ်ပါတယ် For example ဥမာပေါ့လေလူတယောက်အတွက်ဒီဆက်ရုပ်ကသူမသိလိုက်ဖ ೇನೆ သူ့ပုံတွေဇက်တိုက်ရိုက်ယူနေတာပြောတာတွေနားထောင်နေတာဆိုတော့သူနဲ့ပတ်သက်တဲ့အချက်လက်တွေကိုဒီဆက်ရုပ်ကနေတစ်ဆင့်နောက်တစ်ယောက်ကရသွားနိုင်တယ်လေဒါကြောင့်ဒီဆက်ရုပ်ကိုဘယ်လိုနေရာမှာသုံးမဲဆိုတာကသိကိုရေးကြည့်လာပါတယ်ဆက်မှုလုပ်ငန်းတွေတည်ယူပို့ဆောင်ရေးတွေမှာလုပ်တာဖြစ်စေမိသားသမားဒါမှမဟုတ်သူနာပြုလို့အလုပ်မျိုးတွေအတွက်ဖြစ်စေသုံးမဲ့ဆက်ရုပ်တွေကတော့လူတွေကိုနားလည်ဖို့အတွက်လိုပါတယ်။ဒါပေမဲ့လူသားတွေဘက်ကလည်းဒီအပြောင်းအလဲတွေအဆင်ပြေပြေဖြစ်အောင်အတွက်ကြိုးပြီးဒါကိုလက်ခံဖို့အတွက်ပြင်ထားရမယ်လို့ကုလသမဂ္ဂ UNESCO ပညာရေးအဖွဲ့က Real Miller ကပြောပါတယ်။There's a tremendous sense of anxiety. ပြောင်းလဲတွေဖြစ်လာတော့မှမို့အခုအချိန်မှာတော့စိုးရင်စိတ်တွေသိပ်ကြီးနေကြတာပါ။ဒါကြောင့်လဲအနာဂတ်မှာဒါမျိုးတွေကြုံတွေ့ရတော့မယ်ဆိုတာကိုနားလည်ပြီးအတွေ့အခေါ်တွေပြောင်းလဲပြစ်ဖို့သိပ်အရေးကြီးပါတယ်။အနာဂတ်ကအခုနဲ့မတူဘူးဆိုတာကိုတွက်ထားရင်အခုအချိန်မှာလဲလုံလီလုံဟန်တွေပြောင်းလာမှာပါ။အခုလိုအလိုလျောက်လှုပ်ပေးနိုင်တဲ့ဆက်တွေဟာကျွမ်းကျင်မှုသိပ်မလိုအပ်တဲ့အလုပ်ကိုင်းတွေအတွက်အတော့ကိုထိခိုက်စေနိုင်တယ်လို့ပညာရှင်တွေကအတွက်ပါတယ်။ဒီလိုအထိမနာစေချင်တော့အပြောင်းလဲနဲ့အံဝင်မဲ့ကျွမ်းကျင်မှုပုံစံအစ်စ်တွေရှိအောင်လုပ်ကြရမှာဖြစ်ပါတယ်